အားလုံးပဲမင်္ဂလာပါကျွန်တော်ကိုကျော်မျိုးထွန်းပါကျွန်တော်တို့စိုက်ပျိုးသီးနှံတွေစိုက်ပျိုးထုတ်ကုန်တွေနဲ့ပတ်သက်ပြီးတော့ဈေးအရနေတဲ့ကိစ္စလေးကျွန်တော်တို့ကြားနေရတာများလာလို့မို့ကျွန်တော် sharing လုပ်ခြင်းဖြစ်ပါတယ်ဒီကိစ္စလေးကကျွန်တော်တို့တောင်းသူများတဲ့အေးရတော်တော်များများမှာဒီပြဿနာတွေရှိကြပါတယ်ဝါဆိုလို့ရှိရင်တချို့နေရာတွေမှာ4,000 5,000ဝဘိုးဝါတစ်လုံးကို4,000 5,000လောက်ပဲရပြီးတော့တချို့နေရာတွေမှာဝဘိုးဝါတစ်လုံးကို5,000 5,000လောက်ထိဖြစ်နေတယ်ပေါ့ဗျာဝဘိုးဝါတပင်ဆိုလို့ရှိရင်3ပြက်လောက်ရတာကိုအဖျားပိုင်းရယ်အလဲပိုင်းရယ်အရင်ပိုင်းရယ်3ပိုင်းလောက်ပိုင်းပြီးတော့မှတပိုင်းကို2,000တစ်ပတ်လေလောက်နဲ့ရောင်းကြတော့5,000 6,000လောက်ထိရနေကြတာတွေ့ရပါတယ်ဆိုတော့ကစိုက်ပျိုးသူတွေရောက်တော့5,000လောက်ဒါမှမဟုတ်လည်း1,000လောက်ပဲရပြီးတော့ဒီအဲ့ယူဇာကိုသုံးဆွဲတဲ့နေရာမှာတော့5,000လောက်ထိရနေတာကြီးကတိတ်တော့ justice ဖြစ်တယ်လို့ကျွန်တော်မမြင်ပါဘူးအဲ့တော့ကျွန်တော်စိုက်ပျိုးသူတွေဘာလုပ်တင်လဲဆိုတာလေးကျွန်တော် sharing လုပ်ချင်ပါတယ်ကျွန်တော်တို့ value added လေးလုပ်ပြီးရောင်းနိုင်ပုံမကောင်းကြဘူးလားဆိုတာမျိုးလေးကြံပေးကြည့်ချင်ပါတယ်အချို့နေရာတွေမှာဝါတွေကိုဝါပရိဘောကလောက်တာတို့ဝါဆောက်ဦးလောက်တာတို့လုပ်ပြီးနေတဲ့သူတွေရှိပါတယ်အဲ့ဒီနေရာတွေအထိပို့နိုင်မယ်ဆိုလို့ရှိရင်ဝါတစ်လုံးကိုလက်ရှိ1,000ရနေရနေ2,000လောက်လည်းရသွားနိုင်တာပဲ2,000ခွဲလောက်လည်းရသွားနိုင်တာပဲကိုကတော့တစ်ဖက်ကသုံးဆွဲသူတွေအန်ယူဇာတွေနဲ့တော့တည်တည်ချာချာချိတ်ဆက်ပြီးတော့ရောင်းချနိုင်မှုတော့လိုတာပေါ့ဗျာတခါလာလဲလာဝယ်တဲ့သူကိုစောင့်ပြီးတော့သူတို့ပေးတဲ့ဈေးလေးရောင်းလိုက်နောက်တစ်ခါလဲဒီလိုပဲရောင်းလိုက်သူတို့ဈေးတက်ပေးမှသာလင်ကိုကတက်ဆိုရင်လည်းတိတ်အဆင်မပြေသေးဘူးလေနော်နောက်တစ်ခုကဘာရှိလဲဆိုတော့အချို့မမန်းညံနေပါရှိတယ်လိမ်မော်ချန်တို့မမန်းညံတို့ကုံစိမ့်ဆိုရင်လည်းကုံစိမ့်ပေါ့ဗျာအဲ့ဒါတွေမှာတော်တော်ကိုအမျက်ကြီးစားနေကြတာတွေ့ရပါတယ်မမန်းဒီတအိတ်ကိုလက်ရှိချန်နေတိလိုက်ဝယ်တဲ့ဈေးက1,000ကျော်လေးပဲရှိရယ်1,200 1,000ခွဲပေါ့နော်သို့တော့ညာလေအဲ့ဒီဟာလေးတွေကိုဟိုပေါ့နော်မမန်းကြီးစိန်ပြီးတော့စားလို့ရတဲ့အဆင့်ဒီစိန်ထားပြီးတော့ရောင်းတဲ့ချိန်ရောက်တော့တပြူ8,000 1,000လောက်ထိရကြတယ်အဲ့ဆိုရင်တောင်သူတွေကဘာဖြစ်လို့စိန်ပြီးမရောင်းတာလဲလို့မေးရရှိတယ်ကျွန်တော်တောင်သူတွေတော်တော်များများကိုမေးကြည့်ပါတယ်မမန်းတောင်သူတွေပေါ့နော်အဲ့ဒါလှုပ်ရှုပ်တယ်လေးတဲ့ဝယ်တဲ့သူကဘယ်သူကဝယ်မှလဲတဲ့အမှန်ကိုဈေးပူရရေးအတွက်ကိုလို့ရတာကိုထုတ်ကုန်ကိုပူဈေးပူရအောင်လုပ်တာဒီကိုတာဝန်သာဖြစ်ပါတယ်ကိုရဲ့ထုတ်ကုန်ကိုရဲ့ဝန်ဆောင်မှုဥတွေကိုဈေးပူရအောင်လုပ်တာဒီကိုတာဝန်သာဖြစ်တယ်ကိုကပူကောင်းအောင်လုပ်မှပူဈေးပေးမှဖြစ်တယ်စားသုံးသူတွေနောက်ဆုံးအန်ယူဇာတွေကဘယ်ဈေးပေးနိုင်လောက်လဲလက်ရှိဈေးကွက်ထဲမှာဘယ်လောက်ပေါက်လဲပေါက်နေတဲ့ဈေးအယောင်းဝယ်ရဲ့သဘောတရားလေးအနှိမ့်ငယ်တော့သိထားဖို့လိုလိမ့်မယ်လို့အကြံပေးချင်ပါတယ်ဆိုတော့ကဝါတောင်သူတွေဆိုလို့ရှိရင်လည်းအချို့နေရာတွေမှာ transportation တအားခက်တဲ့အတွက် transportation cost အရင်များလို့မို့ဟိုပေါ့နော်ဝယ်တဲ့ကုန်တွေကလည်းဈေးကွက်ဝယ်တာဖြစ်နိုင်တာပေါ့ကျွန်တော်ကုန်တယ်ဆိုရင်လည်းကျွန်တော်ကဒါတွေတွက်ရမှာပေါ့ဒီနေရာကနေတင်ရင်ငါတို့ကတည်ယူဈေးကတစ်လုံးကို1,000လောက်ကျတယ်ဝါဈေးကတော့9,000ပဲ1,000ခွဲရင်းရှိတယ်ငါတို့အတွက်အမြက်ကဘယ်လောက်ရှိမလဲဆိုင်မော်တင်ရောင်းဖို့အတွက်ဆိုရင်ဘယ်လောက်စသဖြင့်အမြက်တွေတွက်လိုက်တဲ့အချိန်မှာသူတို့အတွက်ကအကျိုးမြတ်တစ်ခုတော့ခြံကြမှာပဲအဲ့တော့စိုက်ပျိုးသူတွေကပို့ပြီးတော့ရကျင်နေတယ်ကိုယ့်ရဲ့ထုတ်ကုန်တွေဈေးပိုရကျင်တယ်ဆိုလို့ရှိရင်မိတ်ဆွေတို့အကြံပေးချင်တာလေကိုထုတ်ကုန်ကို quality ကောင်းအောင်လုပ်ပါ quality တကယ်ကောင်းတဲ့ထုတ်ကုန်တစ်ခုမှာဈေးကွက်ရှာရတာပိုလွယ်ပါတယ်နောက်တစ်ခုက quality ကောင်းနေုံနဲ့မပြီးပါဘူးကိုယ့်ဟာလေးတွေကိုလူများများသိအောင်ဆိုတာကိုယ့်ဟာကိုဝယ်နိုင်ရင်ရှိရဲ့လူများသိအောင်ကြော်ညာပါလိုက်ပြီးမိတ်ဆက်ပါဒါဆိုလို့ရှိရင်သူတို့တွေတိသွားပြီဆိုတိပြီးတော့မှဝယ်တဲ့အဆင့်ရောက်တာနော်မတိဘဲနဲ့မဝယ်ဘူးမိတ်ဆွေတို့လက်ရှိသုံးနေတဲ့စက်ပြတောင်မှအီလန်တို့ဟိုဟာတို့ဗာကွန်ဖူဂျီတို့စက်ပြတွေကိုတိနေရလေသူတို့ကိုမတိဘူးဆိုလို့ရှိရင်ကိုဘယ်လိုလုပ်ဝယ်မလဲနောက်တစ်ခုကကိုနားကိုရောက်လာမှပို့ပြီးတော့ဝယ်ဖြစ်တာဝါးတွေကတချို့တောအကြီးကြီးတဲမှာဆိုလို့ရှိရင်ဝါးတွေပေါ်ကြတယ်ဆိုပေမဲ့တကယ်စားသုံးသူတွေကတောအကြီးကြီးတွေမှာမနေပါတယ်အဲ့တော့စားသုံးသူများတဲ့ EER တွေမှာကိုဝါးတွေရောင်းနိုင်အောင်ကိုဘယ်လိုလုပ်မလဲလိုင်းမောကကြော်ညာမလားဒါမှမဟုတ်ဆိုင်ဖွင့်မလားဒါမှမဟုတ်အဲ့လိုဆိုင်နေများစားနဲ့ချိတ်ဆက်ပြီးတော့ကိုကကားစီစဉ်ပြီးတော့ပို့ပေးမလားquality တခု quality control လုပ်တိုင်းတာမျိုးအချို့ဝါးဆိုင်တွေမှာတွေ့ရတယ်ဝါနုလေးတွေပဲကျွန်တော်တို့မန္တလေးမှာဆိုရင်တော့ထုံးဖို့လမ်းပေါ်မှာပေါ့ဗျာဝါးဆိုင်10ဆိုင်မှာ9ဆိုင်လောက်ရောင်းနေတဲ့ဝါးရဲ့80%90%လောက်ကဝါးအနှုတွေပဲအဲ့လောက်ထိစူးစူးဝါးတွေဖြစ်နေတယ်အဲ့လိုနေရာမျိုးမှာ quality ကောင်းတဲ့ဝါးတွေသာထုတ်ရောင်းနိုင်မယ်ဆိုလို့ရှိရင်အဲ့ဆိုင်ပို့ပြီးတော့ဝါးဝယ်မှာပေါ့
နောက်ဆုံးဆောက်လို့ရေးသမားတွေညမ်းစင်မှုအတွက်ဝါဝယ်ကြတယ်ဒါဆိုလို့ရှိရင်မြင်ဝါးတွေဝယ်တယ်တိုက်ဝါးတွေဝယ်တယ်မြင်ဝါးအများဆုံးသုံးကြတာတွေ့ရပါတယ်အဲ့တော့မြင်ဝါးတွေဝယ်တယ်မြင်ဝါးတွေဆိုလို့ရှိရင်ဝါအနုတွေကိုဆောက်လို့ရေးညမ်းမှာဆင်နေဆိုရင်တစ်ခါပဲသုံးပြီးပြစ်လိုက်ရုံပဲဟိုလိုမျိုးဝါအရင်ရောက်တော့အဲ့လိုမျိုးမဟုတ်ဘူးပိုးလဲတော်ရုံတန်ရုံနဲ့မထိုးတော့ခုတ်ချိန်နဲ့မှန်မှုတော့လိုတာပေါ့ဗျာအဲ့တော့သူရသည်နဲ့သူခုတ်ထားတဲ့ဝါဆိုရင်ဝါပိုးထိုးနိုင်ခြင်းနဲ့တဲ့နောက်တစ်ခုကတော့ဝါရင်းတဲ့အတွက်ရေရှည်သုံးခံတဲ့ဒီလိုမျိုးလေး quality ကောင်းကောင်းလေးထုတ်နိုင်မယ်ဆိုရင်ဈေးပိုရမယ်လို့အကြံပြုချင်ပါတယ်ကိုရနိုင်အောင်လဲကိုဘက်ကနေပြီးတော့မှဈေးကွက်ချိတ်ဆက်နိုင်မှုလဲလိုပါတယ်ကိုရဲ့ထုတ်ကိုဈေးပိုရရည်တည်ကိုတောင်းဝန်တာဖြစ်ပါတယ်ဘယ်သူတောင်းမှမရှိပါဘူးကိုတောင်းမှအားလုံးကျေးဇူးတင်ပါတယ်